မင်္ဂလာညချမ်းပါရှင်11ရုပ်တန်ရဲ့နိုဝင်ဘာလ19ရက်နေ့ညပိုင်းသတင်းထားရဲ့ထုတ်လွှင့်စီစဉ်ကိုစတင်ပါတော့မယ်ဒီကနေ့မှာတင်ဆက်ပေးသွားမယ့်ပြည်တွင်းသတင်းနဲ့နိုင်ငံတကာသတင်းတွေကတော့ယင်းနှမြုံနယ်မှုနဲ့နိုင်ငံသားစီးပွားစစ်တေဝန်ကြီးဌာနဖွဲ့စည်းရန်လွတ်တော်သဘောတူခဲ့ပြီးစီမံဖန်တာဝန်ကြီးဌာနအောက်ရှိဌာနနှစ်ခုနဲ့ဖွဲ့စည်းမယ်ဆိုတဲ့တင်ညရာစီမံခန့်ခွဲမှုတိုင်းရင်းသားတန်းတူအခွင့်အရေးနဲ့တိုင်းရင်းသားဘာသာစကားတင်ကြားရေးကိစ္စရများကိုဆွေးနွေးမဲ့တက္ကသိုလ်ကျောင်းသားကျောင်းသူများရဲ့အသွင်တူပြည်ထောင်စုငြိမ်းချမ်းညီလာခံစတင်ကျင်းပရေးဆွေးတည်ထိုင်နိုင်ငံသို့တရားမဝင်ပို့ဆောင်လူကုန်ကူးခံရတဲ့မြန်မာနိုင်ငံသား83ဦးမြောက်ဝတီမြို့သို့ပြန်လည်ရောက်ရှိတယ်ဆွေးတည်လာရှိုးမြို့မှာတတိယအကြိမ်တစောင်းတိုင်းမီးပုံပြန်ပွဲတော်ကျင်းပမယ်ဆွေးတည်ကမ္ဘောဒီးယားနိုင်ငံမှာညီတိပြပစစ်အခြေစိုက်စခန်းကိုမှလက်ခံမှာမဟုတ်ဟုဝန်ကြီးချုပ်ဟွန်ဆန်ပြောကြားရေးဆွဲတဲ့အများပြည်သူကိုအနှောင့်အယှက်ဖြစ်စေမှုစွဲချက်များအတွက်အပြစ်မရှိကြောင်းဟောင်ကောင်ထိလှုပ်ရှားမှုမှပါဝင်ခဲ့တဲ့ဒီမိုကရေစီအရေးဦးဆောင်လှုပ်ရှားသူများထွက်ဆိုရေးဆွဲတဲ့ဘင်္ဂလားဒေ့ရှ်ဝန်ကြီးချုပ်ရဲ့အထုပ်ပတိစကားအမည်မှာစလုံးပေါင်းမှားယွင်းမှုကြောင့်ဝန်ကြီးချုပ်ထောက်ခံသူတဦးကရုပ်ရှင်ရုံတရုံကိုတရားစွဲမယ်ဟုချင်းချောက်တယ်ဆွဲတဲ့ဘာစီလိုနာသို့ပြန်လည်ပြောင်းရွှေ့မယ်ဆိုတဲ့သတင်းများကိုနေမှာညှင်းဆန်ခြင်းမရှိဘူးဆိုတဲ့သတင်းမြန်မာပြည်သက်များအပြုံးဖြင့်အိမ်ပြန်ရန်ယုံကြည်တယ်လို့မြန်မာလေယာဉ်စင်နီပြချုပ်အန်တိုနီဟေးပြောရဲဆိုတဲ့သတင်းအစရှိတဲ့ပြည်တွင်းသတင်းနဲ့နိုင်ငံတကာသတင်းတွေကိုတက်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။ဦးဆုံးပြည်တွင်းသတင်းတပုတ်အနေနဲ့ယင်းနှိမ့်မြုံနယ်မှုနဲ့နိုင်ငံသားစီးပွားစွတ်တွေဝန်ကြီးဌာနဖွဲ့စည်းရန်လွှတ်တော်သဘောတူခဲ့ပြီးစီမံဘဏ္ဍာဝန်ကြီးဌာနအောက်ရှိဌာနနှစ်ခုနဲ့ဖွဲ့စည်းမယ်ဆိုတဲ့သတင်းကိုတက်ဆက်ပေးကြပါတယ်။ပြည်ထောင်စုအစိုးရအဖွဲ့မှယင်းနှိမ့်မြုံနယ်မှုနဲ့နိုင်ငံသားစီးပွားရေးစွတ်တွေဝန်ကြီးဌာနကိုဖြည့်ဆွက်ဖွဲ့စည်းဖို့ကိစ္စကိုယင်းနှိမ့်နိုဝင်ဘာလ19ရက်နေ့မှာကျင်းပတယ်။ပြည်ထောင်စုလွှတ်တော်မှကန့်ကွက်သူမရှိဘဲသဘောတူအတည်ပြုခဲ့ပါတယ်။အဆိုပါဝင်ကြီးဌာနအသစ်တိုးချဲ့ဖွဲ့စည်းမှုအပေါ်ပြည်တော်စုလွတ်တော်ကိုစလေရီရဲ့ဆွေးနွေးချက်တွေကိုပြည်တော်စုရှေ့နေချုပ်ဦးထွန်းနှုတ်ကပြန်လည်ရှင်းလင်းခဲ့ပြီးတဲ့နောက်လွတ်တော်ရဲ့အဆုံးဖြတ်ရယူရမှာကန့်ကွက်သူမရှိဘဲလွတ်တော်ကအတည်ပြုခဲ့တာဖြစ်ပါတယ်။အဆိုပါယင်းနှိမ့်မြုံနယ်မှုနဲ့နိုင်ငံသားစီးပွားဆက်သွယ်ရေးဝင်ကြီးဌာနကိုစီမံကိန်းနဲ့ဗန္ဓာရေးဝင်ကြီးဌာနအောက်မှာရှိတဲ့နိုင်ငံသားစီးပွားဆက်သွယ်ရေးဦးစီးဌာနယင်းနှိမ့်မြုံနယ်မှုနဲ့ကော်မတီများညွှန်ကြားမှုဦးစီးဌာနတွေကိုခွဲထုတ်ဖွဲ့စည်းမှဖြစ်ပြီးအဲ့လိုဖွဲ့စည်းမှဖြစ်တဲ့အတွက်လက်တလောမှာဝန်ထမ်းအစဦးနဲ့ဘဏ္ဍာငွေရထားမှုစတာတွေကိုလိုအပ်မှာမဟုတ်ဘူးလို့ပြည်တော်စုရှေ့နေချုပ်ဦးထွန်းနှုတ်ကပြောပါရယ်။ယင်းနှိမ့်မြုံနယ်မှုနဲ့နိုင်ငံသားစီးပွားဆက်သွယ်ရေးဝန်ကြီးဌာနကိုဖွဲ့စည်းဖို့အတွက်ပြည်တော်စုအစိုးရအဖွဲ့အနေနဲ့ဖက်ဖက်ကစဉ်းစားခဲ့ပြီးတော့နိုင်ငံသားများရဲ့အကျိုးစီးပွားပုံမှန်ဖွံ့ဖြိုးတိုးတက်လာစေရေးအတွက်အလေးထားဆောင်ရွက်ခဲ့တာဖြစ်ပါလေ။ဒီလိုဆောင်ရွက်ရမှာဝန်ကြီးဌာနအသစ်ကိုဖွဲ့စည်းဖို့အခြေခံဥပဒေပုံမှန်129ပုံမှန်ဝယ်ကာကြီးပါပြဋ္ဌာန်းချက်နဲ့အညီလက်ရှိစီမံကိန်းနဲ့ဗန္ဓာရေးဝန်ကြီးဌာနအောက်မှာဖွဲ့စည်းထားတဲ့နိုင်ငံသားစီးပွားဆက်သွယ်ရေးဦးစီးဌာနယင်းနှိမ့်မြုံနယ်မှုနဲ့ကုမ္ပဏီများညွှန်ကြားမှုဦးစီးဌာနများကိုဖွဲ့ထုတ်ဖွဲ့စည်းသွားမှာဖြစ်တဲ့အတွက်လက်တော်မှာဝန်ထမ်းအင်အားအဆောက်အဦမော်တော်ယာဉ်ဗန္ဓာငွေရလာချက်စသည်များကိုလည်းထပ်မံတိုးချဲ့ရန်လူမီဘုတ်ပါကြောင်းလည်းရှင်းလင်းတင်ပြရပါမယ်ထာပြေရင်းနှီးမြုံနယ်မှုနဲ့နိုင်ငံသားစီးပွားဆက်သွယ်ရေးဝန်ကြီးဌာနတိုးချဲ့ဖွဲ့စည်းခြင်းဖြင့်နိုင်ငံတော်အတွက်ဝင်တုံးဝင်ပိုးမဖြစ်စေဘဲနိုင်ငံတကာဖွံ့ဖြိုးရေးချင်းငွေနဲ့ဆောင်ရွက်နေတဲ့လုပ်ငန်းတွေပြည်ရင်းပြည်ပရင်းနှီးမြုံနယ်မှုတွေနဲ့ဆက်စပ်လျက်ရှိတဲ့ဝန်ကြီးဌာနအဖွဲ့အစည်းတွေအကြားမှာအဓိကဝန်ကြီးဌာနတစ်ခုအဖြစ်ပေါင်းဆက်ညှိနှိုင်းဆောင်ရွက်သွားမယ်လို့လည်းဦးထွန်းနှုတ်ကပြောပါရယ်ရင်းနှီးမြုံနယ်မှုနဲ့နိုင်ငံသားစီးပွားဆက်သွယ်ရေးဝန်ကြီးဌာနကိုဖွဲ့စည်းခြင်းဖြင့်နိုင်ငံတော်အတွက်ဝင်တုံးဝင်ပိုးမဖြစ်စေဘဲကဏ္ဍအသီးသီးမှာရှိတဲ့နိုင်ငံတကာဖွံ့ဖြိုးရေးချင်းွေထောက်ပံ့ငွေများဖြင့်ပေါ်ဆောင်လျက်ရှိသောဖွံ့ဖြိုးရေးလုပ်ငန်းများပြည်တွင်းပြည်ပယင်းနှိမ့်မြုံနယ်မှုနဲ့ဆက်ဆက်လျက်ရှိတဲ့ပြည်ထောင်စုဝန်ကြီးဌာနအဖွဲ့အစည်းများအကြားမှာအဓိကဝန်ကြီးဌာနတစ်ခုဖြစ်ထိရောက်စွာပေါင်းစပ်နေနိုင်ပြီးအချိန်ဟိုနှင့်အကောင်အထည်ပေါ်ဆောင်ရွက်သွားနိုင်မှာဖြစ်ပါလေဆက်လက်ပြီးအဆိုပါဝန်ကြီးဌာနအသစ်ဖွဲ့စည်းခြင်းအဖြစ်ပြည်ရင်းပြည်ပစီးပွားရေးလုပ်ငန်းရှင်တွေအနေနဲ့ယင်းနှိမ့်မြုံနယ်မှုဆိုင်ရာသတင်းအချက်အလက်တွေကိုလှည့်မြန်စွာရရှိနိုင်တာသက်ဆိုင်ရာဌာနတွေနဲ့အချိန်နဲ့တပြေးညီပေါင်းဆက်ညှိနှိုင်းပေးနိုင်တာယင်းနှိမ့်မြုံနယ်သူတွေအကြအငင်းပွားမှုတွေနဲ့နှစ်နာဆုံးရှုံးမှုတွေကိုကူညီဖြေရှင်းပေးနိုင်မှာဖြစ်တဲ့အတွက်ယင်းနှိမ့်မြုံနယ်သူတွေကိုယုံကြည်စိတ်ချမှုရရှိစေမှာဖြစ်ပြီးနိုင်ငံစီးပွားရေးလုံခြုံမှုလွယ်ကူမှုအညွန်းကိန်းမှာလည်းပုံမှန်တိုးတက်ကောင်းမွန်စေမှာဖြစ်တယ်လို့ဦးထွန်းနှုတ်ကဆိုပါတယ်ယင်းနှိမ့်မြုံနယ်မှုနဲ့နိုင်ငံသားစီးပွားဆက်သွယ်ရေးဝန်ကြီးဌာနကိုတိုးချဲ့ဖွဲ့စည်းဖို့ပြည်သူ့လွတ်တော်ကသဘောတူခဲ့တဲ့အတွက်လက်ရှိ NLD အစိုးရလက်ထက်မှာပြည်သူ့ဝန်ကြီးဌာန25ခုအထိရှိလာတော့မှာဖြစ်ပါတယ်
နောက်ထပ်သတင်းတစ်ပုဒ်အနေနဲ့မြေယာစီမံခန့်ခွဲမှုတိုင်းသားကျောင်းသူအခွင့်အရေးနဲ့တိုင်းသားဘာသာစကားသင်ကြားရေးကိစ္စရန်ညာကိုဆွေးနွေးမယ်တက္ကသိုလ်ကျောင်းသားကျောင်းသူများရဲ့အသွင်တူပြည်တော်စုညီကျဲညီလာခံစတင်ကျင်းပရေးဆွေးနွေးကိုတင်ဆက်ပေးကြပါမယ်။ညီမနိုင်ငံတော်ဝါရှိတက္ကသိုလ်ကောလိပ်အသီးသီးမှကျောင်းသားကျောင်းသူတွေကတက်ရောက်ဆွေးနွေးကြမယ်ပြည်တော်စုညီကျဲညီလာခံအသွင်တူစာရွက်ချ
ที่พี่น้องสุยิ่งใจนิลากันอัตวินตุสังเวชเชงโอแต่กระตุ้นเจ้าหน้าจังตุเสียอุตยานุยาพิบิมียาสีแมงคังเวมูจ่ายตาจันตุอควีเนจ่ายตาบาตาสกาตินจ่ายสัญญาเกี่ยวกับยาดีโกอัตวินตุอัจฉริเนสุนิพิชามิลุติยาวาเรทีนี้พี่เราเดพูดมวยขนาดกูเชงโอได้วินจิจูอุพยมินเต็งตยาบีอพยมาสกาเปียจากเกาอันเสียเลมัยยิทูทาร์เรจ่ายตาเลนกายพูดสิริโกซังABSDF ดูที่อุกตาเชบอมยูเนในงี้ปาร์ตี้สุเพกาดิโมแครติกปาร์ตี้เนี่ยมาดูที่อุกตาอุตุวิรุกามาสกาเปียจากเกวาเรสลับไปอัตวินตูนีลากันจิมไปคอมมิตี้ก็ตั้งวิชิตุริกาซีซีนีโกชินลินติมจากเกตโลยินเจียนเนลงจวีสัญญาเนี่ยมาอินสติจูกาลงมูซังทรายตาดาวดามิโซอุกาเลนกคนสักสกาเปียจากเกวาเรอัตวินตูนีลากันจิมไปยารันเนปตะปีบะโฮจีเจียคอมมิตี้อุกตามาวันทูอังกาคุลูเปียจากเกวาเรเจ้าหน้าที่นี่เนี่ยดิสุนุยนี่ไงสามเดือนนี่ยังมาคุรายบ่าวสุนุยจะมาพิบาร์เลยดิเนี่ยยี่สิบสี่โมงเลยโอ้ถ้าคุณอยู่ปีนี้ยี่สิบสองวันนี่สุนุยต้องเดินมาพิบาร์เลยดิลูกบ่าวสามเดือนเช่นเพื่อนเลยปีนี้ลงงานเสร็จมาบ่าวนี่เลยสู้เพื่อที่จะว่าจะติดเชื้อปีนี้พิเศษบ่เนี่ยจะเตรียมยาหน้าเลยสินะนะจ๊ะปีนี้ยี่สิบสี่เนี่ยสามเดือนจะติดลีดาบุกองทุนยูเจนเลยพิบาร์เลยมาเนี่ยมาสุนุยมอร์เรียซีแอนด์มิดเดนมอร์ยูไนเต็ดเนชั่นเนี่ยปีเกิดนี่ก็ในงานว่าอุตส่าห์มีวิดีโอเกมมอร์เรียซีไอซีแอนด์มิดเดนโอ้วิดีโอเกมวิบากที่จุนารุเอรียกุตุนดูปีหลังสูงยิ่งใจยิ่งจังอ่ะในงานงานมาพรมาโซ่แต่ก็ดูเจ้าหน้าที่อุตส่าห์จิ้มปากวิโรในงานว่าง่าเจ้าหน้าที่เดลิเกตินเนี่ยพาวินสุนีจามาพิบาร์เลยအခုကျင်းပါတယ်ပြည်တော်စုငြိမ်းချမ်းညီလာခံအသွင်တူဆောင်ရွက်ခြင်းကိုရန်ကုန်တက္ကသိုလ်၊တကုံတက္ကသိုလ်၊ရန်ကုန်ရှေးပိုင်းတက္ကသိုလ်၊ရန်ကုန်အဝေးတင်တက္ကသိုလ်၊တောင်ငူတက္ကသိုလ်နဲ့တောင်ကြီးတက္ကသိုလ်တို့ကကျောင်းသားကျောင်းသူတွေနဲ့ဖွဲ့စည်းထားတဲ့ကျင်းပရေးကော်မတီကကမကဋ္ဌပြုပြီးမြန်မာနိုင်ငံတဝမ်းမှာရှိတဲ့တက္ကသိုလ်ကောလိပ်အသီးသီးကအသက်18နှစ်ကနေ24နှစ်အရွယ်အတွင်းမှာရှိတဲ့ကျောင်းသားကျောင်းသူ80ရုပ်ကိုရွေးချယ်ခဲ့တယ်လို့သိရပါတယ်ဒီအသွင်တူညီလာခံမှာပါဝင်ဆွေးနွေးမဲ့တက္ကသိုလ်ကျောင်းသားကျောင်းသူတွေကို3ရက်ကြာဆွေးရည်မြင့်သင်တန်းတွေပို့ချမှာဖြစ်ပြီးအဲ့နောက်နှစ်ရက်ကြာအစုအဖွဲ့လိုက်ဆွေးနွေးပွဲတွေပြုလုပ်သွားမယ်လို့သိရပါတယ်ဆက်လက်ပြီးတော့ထိုင်းနိုင်ငံသို့တရားမဝင်လူကုန်ကူးခံရတဲ့မြန်မာနိုင်ငံသား83ဦးမြောက်ဝတီမြို့သို့ပြန်လည်ရောက်ရှိတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါတယ်ထိုင်းနိုင်ငံသို့တရားမဝင်လူကုန်ကူးခံရတဲ့မြန်မာနိုင်ငံသား83ဟာမြန်မာထိုင်းနယ်စပ်မြို့ဖြစ်တဲ့မြောက်ဝတီမြို့သို့ဒီကနေ့မနက်ပိုင်းကပြန်လည်ရောက်ရှိလာပါတယ်ဒီလိုပြန်လည်ရရှိလာသူတွေကိုလက်ခံနာကိုမြောက်ရီမြို့မှာအခမ်းအနားနဲ့ပြုလုပ်ခဲ့တာဖြစ်ပြီးနှစ်နိုင်ငံတောင်ဝင်ရှိသူတွေတက်ရောက်ခဲ့ပါတယ်။အခမ်းအနားမှာကရင်ပြည်နယ်အစိုးရအဖွဲ့ဗမာတိုင်းဒေသကြီးရဝင်းကြီးဦးတေစာထွန်းလိုင်ထွေကနှုတ်ခွန်းဆက်စကားပြောကြားခဲ့ပြီးထိုင်းနိုင်ငံလူမှုဖွံ့ဖြိုးတိုးတက်ရေးနဲ့လူမှုလုံခြုံရေးဝန်ကြီးဌာနတောင်ဝင်ရှိသူတို့ကအဖွဲ့မှစကားပြောကြားရမှာနှစ်နိုင်ငံလူကုန်ကူးမှုတိုက်ဖျက်ရေးပူးပေါင်းဆောင်ရွက်မှုအခြေအနေတွေကိုပြောကြားခဲ့ပါတယ်။အဲဒီနောက်လူမှုဝန်ထမ်းကေစိန်းနဲ့ပြန်လည်နေရာချထားရေးဝန်ကြီးဌာနပြန်လည်ထူထောင်ရေးဦးစီးဌာနညွှန်ကြားမှုချုပ်ဦးဝင်းနိုင်ထွန်းကလူကုန်ကူးမှုတိုက်ဖျက်ရေးအတွက်နှစ်နိုင်ငံပူးပေါင်းဆောင်ရွက်မှုမှာတစ်နှစ်ထက်တစ်နှစ်ပိုမိုကောင်းမွန်မှုရှိလာတဲ့အပေါ်ကျေးဇူးတင်စကားပြောကြားခဲ့ပါတယ်။မြန်မာနိုင်ငံမှာပေါ့လူကုန်ကူးမှုဆိုတာတော့ဒီတွင်ထဲမှာလည်းလူကုန်ကူးမှုရှိတယ်။နောက်နေစားဖြတ်ကျော်လူကုန်ကူးမှုရှိတယ်။အဲဒီလိုနေစားဖြတ်ကျော်လူကုန်ကူးမှုတွေမှာတော့တရုတ်နဲ့ထိုင်းကပုံများတယ်။အဲဒီထိုင်းနဲ့ကတော့ကျွန်တော်တို့ကထိုင်းမှာရှိတဲ့လူကုန်ကူးခံရတဲ့ကျွန်တော်နိုင်ငံသားတွေပြန်လည်လွှဲပြောင်းတာတွေက2008ခုနှစ်ကကျွန်တော်တို့ကပြန်လည်ပြီးတော့ဝန်ဆောင်ပေါင်းစည်းရေးပြန်လည်လူတော်ရေးကိစ္စတွေကျွန်တော်လုပ်နေတာ။ဒီနေ့ထက်တိုင်ပဲပေါ့ဒါပြင်လူပုံမှုတိုက်ဖြတ်ရေးကိစ္စရက်တွေကိုလည်းကျွန်တော်2009ခုနှစ်ကလေးကအမှုကြီးဆိုးပြီးတော့နှစ်နိုင်ငံကျွန်တော်တို့ကဆောင်ရွက်နေတယ်ဒီအရာတွေကအကျိုးဆက်တွေကဘာဖြစ်လဲဆိုတော့အများအားကျွန်တော်တို့ case management အစည်းအဝေးတွေကိုနှစ်နိုင်ငံကလည်း6လတစ်ချိန်အပြန်အလှန်လုပ်တယ်နောက် social workers တွေကျွန်တော်တို့ထိုင်းနိုင်ငံမှာရှိတဲ့လူပုံမှုခံရတဲ့ shelter တွေကိုလည်းကျွန်တော်တို့ကနှစ်နိုင်ငံပူးပေါင်းပြီးတော့တွားပြီးတော့ assessment တွားလုပ်တယ်သူတို့မိသားစု family tracing လုပ်တာတွေနိုင်ငံသားစီစဉ်မှုကိစ္စရက်တွေနောက်တခါသူတို့ရဲ့အခြေခံလူ့ခွင့်ရည်တွေရရှိမှုဒေဟာထဲမှာလည်းကွဲခြားဆက်ဆံမှုတွေမဖြစ်အောင်နောက်တခါထိုင်းတရားရုံးမှာ
ဒီနေ့ကျွန်တော်တို့ကလည်းဒီဆွေးနွေးညီငိုင်းဆောင်ရွက်နေ့နေ့ရဲ့ဖူရိုင်းပါဝင်ဆွေးနွေးကြမှာဖြစ်ပါတယ်။ဒီလိုအနေနဲ့ကာလတွေမှာလည်းသူတို့အနေနဲ့အလုပ်ကံရရှိရတာကျွန်တော်ပေါင်းဆက်လို့ဒါတနေ့နဲ့တနေ့ပေါ့ဖြစ်ထုံးထုတ်ပြလာအောင်ကျွန်တော်တို့အချိန်နဲ့လုပ်လာရတယ်။အစောပိုင်းမြန်မာနိုင်ငံကိုပြန်လဲရောက်ရှိလာသူတွေကိုတောင်းရင်ရှိသူတွေကလကောက်လို့ရဲ့နေရက်တွေကိုအရောက
ပြည်တော်စုလွတ်တော်ကိုယ်စားလှယ်ရဲ့ညပိုင်းလှရှုံမြို့မှာတစားနိုင်မိဘုံပြန်ပွဲတော်စည်းကိုတတိယအကြိမ်အဖြစ်လှရှုံမြို့အဝေးချယ်ရီမြိုင်အေယာမှာနိုဝင်ဘာလ21ရက်နေ့ကစပြီးတောင်ရတာကျင်းပပြုလုပ်မယ်လို့သိရပါတယ်။ လာရှုံမြို့တစောင်းတိုင်းမိဘုံပြန်ပွဲတော်ကြီးမှာစိန်နံပါတ်မိဘုံပြန်ညမီးကြီးမိဘုံပြန်ကြီးတွေကိုညစဉ်လှည့်တင်သွားမှာဖြစ်ပြီးပွဲတော်ကိုတက်ရောက်လာကြတဲ့သူတွေကလည်းမိဘုံပြန်ငယ်တွေကိုလှည့်တင်ကြမှာဖြစ်တယ်လို့သိရပါတယ်။မိဘုံပြန်လှည့်တင်ပွဲတော်မှာလာရှုခရိုင်အတွင်းမှာရှိတဲ့လာရှုသိန်းနီတန်ရန်မိုင်းရဲကွမ်းလုံမျိုးတွေကလည်းခရိုင်မျိုးနယ်ကိုစားပြုမိဘုံပြန်တွေအပြင်ဒေသတွေမ
ဒီကတော့စိတ်နှပန်းနဲ့ညမီးကြီးဒီဘုံပြန်အလုံးဆန်ကားလုံးနဲ့လွတ်တင်သွားမှာဖြစ်ပါတယ်။၃ရက်ဖြစ်တဲ့အတွက်တရက်ကို၅လုံးနဲ့ကျွန်တော်တို့လွတ်တင်သွားမှာဖြစ်ပါတယ်။အဲ့ဒီဟာတွေလွတ်တင်တဲ့အပြင်အယံမီးဘုံပြန်နေလဲပါဝင်သွားမှာဖြစ်ပါတယ်။ဒီနေ့လာရှုပ်ပြန်လာရှုပ်မီးဘုံပြန်ပွဲတော်ကတော့တာရီယာအခြေဖြစ်ပါတယ်။ချယ်ရီမြိုင်အင်ယာမှာကျင်းပါသွားမှာဖြစ်ပါတယ်
နောက်ပြီးတော့မှနိုင်ငံကျော်အစိုးတော်တွေလာရောက်ဖျော်ဖြေတင်ဆက်မယ်တင်ဆက်သွားမှာဖြစ်တယ်လို့ကျွန်တော်တို့တိုင်းရင်းသားဒေသခံတိုင်းရင်းသားယဉ်ကျေးမှုအဖွဲ့တွေကလည်းပါဝင်ဖျော်ဖြေတင်ဆက်သွားမှာဖြစ်ပါတယ်လောင်ရှုံမြို့တစောင်းတိုင်းပွဲတော်ကြီးမှာညစဉ်တိုင်းရင်းသားယဉ်ကျေးမှုအကားရေဖြင့်နိုင်ငံကျော်အစိုးရတွေဖြစ်တဲ့တေးသက်ရှင်ပိုဖြူ၊ဂျင်းနီ၊ပိုပိုနန္ဒအေယာစစ်သွေးတို့ကလည်းညစဉ်ဖျော်ဖြေကြမှာဖြစ်ပါတယ်။လောင်ရှုံမြို့တစောင်းတိုင်းပွဲတော်ကြီးကို2016ခုနှစ်ကချယ်ရီမြိုင်အေယာမှာပထမဆုံးအကြိမ်ဖြစ်စတင်ကျင်းပခဲ့ပြီး2019ခုနှစ်မှာတော့မြို့ရှောင်းလန်းနဲ့နံမတူလန်းစုံမှာရှိတဲ့တိုင်းရင်းသားယဉ်ကျေးမှုကွင်းမှာကျင်းပပြုလုပ်ခဲ့တယ်လို့သိရပါတယ်။နိုင်ငံတကာသတင်းတွေကိုစတင်တင်ဆက်ပေးပါမယ်ပထမအဆုံးနိုင်ငံတကာသတင်းတစ်ပုဒ်အနေနဲ့ကမ္ဘောဒီးယားနိုင်ငံမှာမြေတိပြည်ပစစ်အခြေဆိုင်စခန်းကိုမှလက်ခံမှာမဟုတ်ဟုဝန်ကြီးချုပ်ဟွန်ဆန်ပြောကြားရဆိုသတင်းကိုတင်ဆက်ပေးချင်ပါတယ်ကမ္ဘောဒီးယားနိုင်ငံမှာဘလို့ပြည်ပစစ်အခြေဆိုင်စခန်းမျိုးကိုမှလက်ခံထားရှိသွားမှာမဟုတ်ကြောင်းဝန်ကြီးချုပ်ဟွန်ဆန်ကနိုဝင်ဘာလ19ရက်နေ့မှာပြောကြားခဲ့တယ်လို့သိရပါတယ်ကမ္ဘောဒီးယားအနောက်တောင်ပိုင်းမှာရှိတဲ့ခိုကောင်းခရိုင်မှာရေတပ်စခန်းတစ်ခုတည်ဆောက်ရေးအတွက်တရုတ်နိုင်ငံကကမ္ဘောဒီးယားအစိုးရကိုစီးယုံနေတဲ့ဆိုတဲ့သတင်းထွက်ပေါ်လာပြီးနောက်မှာဟွန်ဆန်ကအခုလိုပြောဆိုခဲ့တာဖြစ်ပါတယ်။တရုတ်ပြည်သူလွတ်မြောက်ရေးတပ်မတော်ရဲ့ Frigate စစ်သည်မော်တွေဖြတ်သည်မော်တွေနဲ့တခြားရေရင်တွေကိုလက်ခံထားရှိနိုင်မဲ့ရေတပ်စခန်းတစ်ခုတည်ဆောက်ရေးအတွက်တရုတ်နိုင်ငံကကမ္ဘောဒီးယားကို2019ခုနှစ်ခရဲကစီးယုံလာခဲ့တာဖြစ်တယ်လို့အမည်မဖော်လိုတဲ့တန်တမန်သတင်းရင်းမြစ်တွေနဲ့လီလာအကဲခတ်သူတွေရဲ့ပြောဆိုမှုကိုကိုးကားပြီး Asia Times သတင်း website ကဖော်ပြခဲ့လို့သိရပါတယ်ကမ္ဘောဒီးယားဟာဖွဲ့စည်းပုံအခြေခံဥပဒေကိုချိုးဖောက်ပြီးမိမိတို့ရဲ့ပိုင်နက်နယ်မြေပေါ်မှာပြည်ပစစ်စခန်းတစ်ခုကိုတည်ဆောက်ခွင့်ပြုဖို့လိုအပ်ပါသလားကမ္ဘောဒီးယားဟာသူတို့နဲ့အတူတိုက်ပွဲဝင်ဖို့ပြည်ပတပ်ဖွဲ့ဝင်တွေကိုလိုအပ်ပါသလားလို့ဝန်ကြီးချုပ်ဟွန်ဆန်ကမေးခွန်းထုတ်ခဲ့ကြောင်းကမ္ဘောဒီးယားပြန်ကြားရေးဝန်ကြီးခီယူကန်ဟာရီကနိုဝင်ဘာ19ရက်နေ့ကပြုလုပ်ခဲ့တဲ့အစိုးရအဖွဲ့အစည်းအဝေးတစ်ခုမှာပြန်လည်ပြောပြခဲ့ပါတယ်ဒါပြင်အရင်ကလိုကမ္ဘောဒီးယားနယ်နိမိတ်အတွင်းမှာပြည်ပတိုက်ခိုက်ရေးသမားတွေကိုထားရှိဖို့မလိုအပ်ကြောင်းနဲ့သဘောတရားရေးရာနဲ့လက်နက်ဆန်းသက်တဲ့နေရာတစ်ခုအဖြစ်အရောက်ခံမှာမဟုတ်ဘူးလို့လည်းဝန်ကြီးချုပ်ဟွန်ဆန်ကပြောကြားခဲ့တယ်လို့သူကဆိုပါတယ်။တရုတ်နိုင်ငံဟာကမ္ဘောဒီးယားမှာရေတပ်စခန်းတိစောက်သွားဝင်ရှိတဲ့အစီအစဉ်ဟာ2008ခုနှစ်ကစပြီးကမ္ဘောဒီးယားမှာရှိတဲ့အမျိုးသားဥယျာဉ်တစ်ခုရဲ့မြေဟက်တာ4500မှာနှစ်ပေါင်း96နှစ်ကြာလုပ်ငန်းစတင်လည်ပတ်ခဲ့တဲ့တရုတ်အခြေဆိုင် Tianjin Union Development Group UDG ကလုပ်ကိုင်နေတဲ့စီမံကိန်းရဲ့တစ်စိတ်တစ်ပိုင်းအဖြစ်ပါဝင်နေပုံရတယ်လို့သိရပါတယ်ဒါပေမဲ့လေဒေါ်လာ 3.8 ဘီလီယံယင်းနှစ်လောက်ကင်နေတဲ့အဲ့ဒီစီမံကိန်းအကြောင်းနဲ့စီမံကိန်းတိုးတက်မှုအခြေအနေနဲ့ပတ်သက်ပြီးသတင်းသက်သက်သာထွက်ပေါ်ခဲ့တယ်လို့သိရပါဗျ။ UDG ဟာ Asia Times သတင်း website ကရေတပ်စခန်းအဖြစ်ဖော်ပြခဲ့တဲ့အဲ့ဒီစိတ်ကန်းအတွက်လဲဒေါ်လာ45သန်းအကုန်ကျခံသွားမှာဖြစ်တယ်လို့သိရပါဗျ။အဲ့ဒီစိတ်ကန်းဟာတန်ချိန်2000ရှိတဲ့ကုန်တစ်တာတင်တင်မော၄စင်းအထိလက်ခံနိုင်မှာဖြစ်တယ်လို့သိရပါဗျ။တရုတ်နိုင်ငံဟာကမ္ဘောဒီးယားဝန်ကြီးချုပ်ဟွန်ဆန်ရဲ့အခိုင်အမာဆုံးဒေတာရင်းမဟာမိတ်ဖြစ်သလိုနှစ်နိုင်ငံသဘောတူညီချက်မူပေါင်းနေတဲ့ Belt and Road Initiative စီမံကိန်းအရဖွံ့ဖြိုးရေးအထောက်အပံ့နဲ့ချင်းငွေတွေအဖြစ်ဒေါ်လာဘီလီယံပေါင်းများစွာမှတ်တည်ပေးခဲ့တယ်လို့သိရပါဗျ။
နောက်ထပ်နိုင်ငံတကာသတင်းတစ်ပုဒ်အနေနဲ့အများပြည်သူကိုအနှောက်အယှက်ဖြစ်စေမှုဆွဲချက်များအကြအပြစ်မရှိကြောင်းဟောင်ကောင်ထီးလှုပ်ရှားမှုမှာပါဝင်ခဲ့တဲ့ဒီမိုကရေစီအရေးဦးဆောင်လှုပ်ရှားသူများထွက်ဆိုရဲဆွဲတဲ့တွင်ကိုတင်ဆက်ပေးကြပါမယ်။ဟောင်ကောင်ဒီမိုကရေစီအရေးဦးဆောင်လှုပ်ရှားသူ၃ဟာနိုင်ငံရေးပြည်ပြောင်းလဲဖို့တောင်းဆိုခဲ့တဲ့အရာမှလူလူစုဝေးပွဲတွင်မှာပါဝင်မှုန
မှုဆန္ဒပြပွဲတွေမှာပါဝင်ခဲ့မှုကြောင့်အများပြည်သူကိုစိတ်နှောက်ရှက်ဖြစ်စေမှုဆိုင်ရာဆွဲချက်တွေနဲ့ရင်ဆိုင်နေရတဲ့တက်ကြွလှုပ်ရှားသူ၉ဦးရဲ့မှာလည်းပါဝင်သူတွေဖြစ်ပါတယ်။အဲ့ယုံတင်စစ်ဆေးမှုကတော့အနောက်ကောင်းလွန်မှာရှိတဲ့ရာဇဝတ်တရားရုံးမှာပြုလုပ်ခဲ့တာဖြစ်ပြီးအဲ့ဒီစစ်ဆေးမှုဟာရက်၂၀ခန့်ကြာမြင့်ပွဲရှိရလို့သိရပါတယ်။Occupy Central လှူရှာမှုအဖွဲ့ကို2013ခုနှစ်ကထူထောင်ခဲ့တဲ့အသက်59နှစ်အရွယ်လူမှုဗေဒဘာသာပါမောက္ခချန်ကင်မန်အသက်54နှစ်အရွယ်ဥပရေပါမောက္ခဘန်နီထိုင်းနဲ့ဘတ်တစ်ဖုံးတော်ကြီးချူယီမင်းတို့ဟာကျောင်းသားတူကဦးဆောင်တဲ့ထိလှုပ်ရှားမှုမှာပူးပေါင်းပါဝင်ခဲ့တာဖြစ်ပါတယ်။လွတ်လပ်တဲ့ရွေးကောက်ပွဲကျင်းပပြီးရဲ့အတွက်ဟောင်ကောင်ခေါင်းဆောင်ကိုတောင်းဆိုခဲ့တဲ့အဲဒီလှုပ်ရှားမှုအတွင်းဟောင်ကောင်မြို့ရဲ့ဒေသတချို့မှာလာနဲ့ချီပြီးလက်ပတ်လှုပ်ရှားမှုတွေလုံးဝရပ်ဆိုင်းသွားခဲ့တယ်လို့သိရပါတယ်။၎င်းတို့သုံးကိုတော့ထောက်ခံသူရပေါင်းများစွာကတရားရုံးအပြင်ဘက်ကနေကြိုးဆိုခဲ့ပြီးငြိမ်းချမ်းစွာတော်လှန်မှုဖြစ်တဲ့စစ်မှန်တဲ့လူတိုင်းလူတိုင်းမဲပေးခွင့်ရရှိမှုကိုအလိုရှိခဲ့တယ်လို့ကြေညာခဲ့ပါတယ်။အစိုးရရှေ့နေအန်ဒရူးဘရုစ်ကအဲဒီအေယာမလူတုဆန္ဒပြပွဲတွေဟာအများပြည်သူကိုထိခိုက်မှုတွေဖြစ်ပေါ်စေခဲ့ပြီးအဓိကလမ်းမတွေကိုပိတ်ဆို့ထားမှုကြောင့်ပြည်သူတွေထိခိုက်ခဲ့ရတယ်လို့ကန့်ကွက်ခဲ့ပါတယ်။ဒါအပြင်အရီပုတ်ကို၃ဦးဟာအများပြည်သူပိုင်းနေရာတွေနဲ့လမ်းမတွေကိုတရားမဝင်ပိတ်ဆို့စီခြင်းအဖြစ်ဆန္ဒပြပွဲတွေမှာထောက်ခံပါဝင်ခဲ့တယ်လို့လည်းသူကစွပ်စွဲပြောဆိုခဲ့ပါတယ်။ဒါပေမဲ့လည်းထိလှုပ်ရှားမှုဟာဟောင်ကောင်ဒေသမှာပြည်ပြင်ပြောင်းလဲမှုကိုဖော်ဆောင်နိုင်ခဲ့ခြင်းမရှိသလိုတက်ကြွလှုပ်ရှားသူတွေဟာလည်းတရားစွဲဆိုခံခဲ့ရပြီးတချို့ကတော့ထောင်ဒဏ်ကျခံခဲ့ရတယ်လို့သိရပါတယ်။1998ခုနှစ်မှာဟောင်ကောင်ဒေသကိုဗြိတိန်ကတရုတ်ထံပြန်လည်လွှဲပြောင်းပေးပြီးခရေကဟောင်ကောင်ကိုတနိုင်ငံစနစ်နှစ်မျိုးနဲ့အုပ်ချုပ်လာခဲ့တာဖြစ်ပြီးဟောင်ကောင်ဟာတရုတ်ပြည်မကြီးမှထက်ပြည်သူလွတ်လပ်ပိုင်ခွင့်ကိုများစွာပုံမရရှိထားတာဖြစ်တယ်လို့သိရပါတယ်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ဘင်္ဂလားဒေ့ရှ်ဝန်ကြီးချုပ်ရဲ့အထုပ်ပတိစကားအမည်မှာစလုံးပေါင်းမှားယွင်းမှုကြောင့်ဝန်ကြီးချုပ်ထောက်ခံသူတဦးကရုပ်ရှင်ရုံတရုံကိုတရားစွဲမယ်လို့ထင်ချောက်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးချင်ပါသေးတယ်။ဘင်္ဂလားဒေ့ရှ်ဝန်ကြီးချုပ်ရဲ့အထုပ်ပတိစကားအမည်မှာစလုံးပေါင်းမှားယွင်းခဲ့မှုနဲ့ရုပ်ရှင်ရုံတရုံကိုဘင်္ဂလားဒေ့ရှ်ဝန်ကြီးချုပ်ထောက်ခံသူတဦးကတရားစွဲမယ်လို့ထင်ချောက်ထားပါသေးတယ်။ဒါကမှရှိရဲ့ blockbuster ဆိုတဲ့ရုပ်ရှင်ရုံဟာဟာစနာ A Daughter Take လို့အမည်ရတဲ့အထုပ်ပတ်တိဇာတ်ကားအမည်မှာ TALE Taste အစား TALE Take လို့မှာရင်းဖော်ပြခဲ့ပါတယ်။ဒါကိုဝင်းကြီးချုပ်ရှိတ်ခါစီနာကိုထောက်ခံတဲ့ရှာချိုခူရီဆိုသူကစလုံးအမှန်ပြန်ပြင်ဖို့နဲ့တရားဝင်တောင်းပန်ဖို့အဲ့လိုမှမဟုတ်ရင်အမှုအခင်းနဲ့ရင်ဆိုင်ရမယ်လို့ချိန်ချောက်ခဲ့တာဖြစ်ပါတယ်။TILT ဆိုတဲ့စလုံးဟာတရိတ်ဆန်တကောင်ရဲ့အစိတ်အပိုင်းကိုရည်ညွှန်းပြီးအဆက်ခွဲတာဖြစ်တယ်လို့လည်း၎င်းကပြောပါတယ်။ဖြစ်စဉ်မှာပါဝင်တဲ့ဂျာမူနာဖျူချာပါကုံတိုက်ကရုပ်ရှင်ရုံကိုပေးပို့ခဲ့တဲ့မစ္စတာချိုခူရီရဲ့သတိပေးစာထဲမှာတော့သူ့ကိုယ်သူဟာစနာကိုအယိုးဆွဲထောက်ခံသူလို့ဖော်ပြခဲ့ကြောင်းသိရပါတယ်။ Facebook ပေါ်မှာလည်းအခုကိစ္စအပေါ်အမြင်တွေကွဲလွဲခဲ့ပြီးအတရေဖြတ်တာလို့ပြောတဲ့သူရှိသလိုစာရိုက်မှားတာပါဆိုပြီးနားလည်ပေးတဲ့သူတွေလည်းရှိခဲ့ပါတယ်။ဒီစကားဟာဟာစနာရဲ့အထုပ်ပတ်တီကိုရိုက်ကူးထားတဲ့မှတ်တမ်းတင်ဒရမာကားလို့သိရပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ဘာစီလိုနာတို့ပြန်လည်ပြောင်းရွှေ့မယ်ဆိုတဲ့သတင်းများကိုနေမာညင်းဆန်ခြင်းမရှိဘူးဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ PSG အသင်းရဲ့ဘရာဇီးတိုက်စပ်မှုနေမာကအသင်းဟောင်းဘာစီလိုနာကိုပြန်လည်ပြောင်းရွှေ့မယ်ဆိုတဲ့သတင်းတွေကိုညင်းဆန်ခြင်းမရှိခဲ့ဘူးလို့စပိန်အားကစားသတင်းစာမာကာကဖော်ပြခဲ့ပါတယ်။ဥရုဂွေးနဲ့ကစားခဲ့တဲ့နိုင်ငံတကာခြေစမ်းပွဲအပြီးမှာသတင်းတောက်တွေကဘာစီလိုနာကိုပြန်လည်ပြောင်းရွှေ့ဖို့ဖြစ်နိုင်မဖြစ်နိုင်မေးမြန်းခဲ့ရမှာနေမာကပြန်လည်ဖြေကြားခြင်းမရှိဘဲအပြုံးနဲ့သာတုံ့ပြန်ခဲ့တာဖြစ်ပါတယ်။နေမာနဲ့ PSG အသင်းတို့ချုပ်ဆိုထားတဲ့စာချုပ်ပါသဘောတူညီချက်အရစာချုပ်သက်တမ်းနှစ်နှစ်ပြည့်ရင် PSG အသင်းပေးချေခဲ့ရတဲ့ကမ္ဘာစံချိန်တင်ပြောင်းရွှေ့ခြင်းအတိုင်းအသင်းကနေထွက်ခွာခွင့်ပြုရမယ်ဆိုတဲ့အချက်ပါဝင်နေလို့သိရပါတယ်။အဲ့ဒါကြောင့်အပြောင်းအရွှေ့ကနေမာရဲ့အဆုံးဖြတ်ချက်ပေါ်မူတည်နေတဲ့အခြေအနေလေးဖြစ်ပါတယ်။ဒါအပြင်ပြီးခဲ့တဲ့လပိုင်းအတွင်းကလည်းနေမာကအသင်းဟောင်းဘာစီလိုနာကိုပြန်လည်ပြောင်းရွှေ့ခြင်းနဲ့ဆိုတဲ့သတင်းတွေထွက်ပေါ်ခဲ့ပူပါတယ်။အသက်26နှစ်အရွယ်ဘရာဇီးကစားသမားနေမာဟာဘာစီလိုနာအသင်းမှာ၄နှစ်ကြာကစားခဲ့ပြီးတော့စူပလားအောင်မြင်မှုတွေလည်းအများပြားရယူနိုင်ခဲ့သူပဲဖြစ်ပါတယ်။နေမာဟာဥရုဂွေးနဲ့ကစားခဲ့တဲ့ပွဲမှာပါဝင်ကစားခဲ့ပြီးတဲ့နောက်လက်ရွေးစင်ပွဲပေါင်း95ပွဲရှိလာခဲ့ပြီးဘရာဇီးအသင်းအတွက်နိုင်ငံတကာပွဲအများဆုံးကစားထားတဲ့ကစားသမားအဆင့်30ကိုရောက်ရှိလာခဲ့ပြီပဲဖြစ်ပါတယ်။
နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့မြန်မာပြည်သက်များအပြုံးဖြစ်အင်ပြန်ယုံကြည်တယ်လို့မြန်မာလေးစင်နှိပြကြောင်းအန်တိုနီဟေးပြောရဆွေးတင်ကိုတင်ဆက်ပေးကြပါမယ်။မြန်မာအသင်းနဲ့ဗီယက်နမ်အသင်းတို့ရှင်ပြန်ကစားမိတ်ပွဲစဉ်အပြီးမှာမြန်မာပြည်သက်တွေအပြုံးနဲ့အင်ပြန်ဖို့ယုံကြည်တယ်လို့မြန်မာလေးစင်အသင်းနှိပြကြောင်းအန်တိုနီဟေးကပြောကြားခဲ့ပါတယ်။ မြန်မာလူရေးစင်အသင်းနှိပြကြောင်မစ္စတာအန်တိုနီဟေးအနေနဲ့ဖရီးယန်းနဲ့အသင်းနဲ့မလေးရှားအသင်းနဲ့ရှင်ပြိုင်ခဲ့တဲ့ပွဲစဉ်ကိုသူ့အနေနဲ့ကြည့်ရှုခဲ့တာကြောင့် I hope that we can celebrate sparkling night together with a good result. Everybody goes home with a smile. That's what we are trying to work on. And we are very hopeful and confident that this is the case. ဒါဗီယက်နမ်ကိုပြေးတာကတည်းကဗီယက်နမ်ကဘုံပြေးတာဆောစောင်ရတကယ်ကောင်းမတဲ့ဆောစောင်ပါတယ်နော်အဲ့တော့ဒါပေမဲ့ဟိုနောက်သူလေးချက်တဲ့ပုံကိုကြည့်ခဲ့တယ်လေးချက်တဲ့ပုံမှာဆိုရင်ဒီကေကိုကောင်းကောင်းပြေးတဲ့ကေကိုကောင်းကောင်းစားနိုင်လို့အသာစီရနေကစားမှာတယ်ပေါ့အဲ့တော့ဒါပေမဲ့လက်ပြန်မှာတော့မြန်မာပြည်သက်တွေအပြုံးနဲ့ပြေးပြန်လုပ်ကြည့်ပါလေ နိုဝင်ဘာလ24ရက်နေ့မှာရှင်ပြိုင်ကစားမယ့်မြန်မာသင်းနဲ့ဗီယက်နမ်အသင်းပွဲစဉ်ဟာနှစ်သင်းစလုံးအုပ်စုအဆင့်ကကျော်လွန်မှုအတွက်အရေးပါတဲ့ပွဲစဉ်ဖြစ်ပြီးတော့မြန်မာသင်းဟာဒီပွဲစဉ်အပြီးနိုဝင်ဘာ24ရက်နေ့မှာမလေးရှားအသင်းနဲ့ထပ်မံရှင်ပြိုင်ရမှာဖြစ်ပါတယ်မြန်မာသင်းဟာအုပ်စုပွဲစဉ်နှစ်ပွဲကစားပြီးချိန်မှာနှစ်ပွဲကစားနှစ်ပွဲနိုင်ရမှတ်ချောက်မဲ့ရရှ
ပေးကြတာပါ။နားဆင်ကြည့်ရှုပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်။မင်္ဂလာရှိတဲ့ညချမ်းဖြစ်ပါစေရှင်။